နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့တွေ့ဆုံမှုအတွက်မိုင်းလာအထူးဒေသလေးဥက္ကရာဦးဆိုင်လေးနဲ့အဖွဲ့ဟာနေပြည်တော်သို့ယနေ့ရောက်ရှိလာပါတယ်။အလားတူတောင်ဆန်းစုကြည်နဲ့တွေ့ဆုံမှုအတွက်ဇူလိုင်28ရက်နေ့ကလည်းဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSA ခေါင်းဆောင်တွေဟာနေပြည်တော်ကိုရောက်ရှိထားပြီးဖြစ်ပါတယ်။မိုင်းလာနဲ့ဝါအဖွဲ့တို့ဟာမနေ့ပြန်ဇူလိုင်29ရက်မှာတောင်ဆန်းစုကြည်နဲ့နေပြည်တော်တင်ကဟဟိုတယ်မှာတွေ့ဆုံသွားမှာဖြစ်ပါတယ်။ဒါအပြင်အဲ့ဒီအဖွဲ့တွေဟာတမတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့လည်းတွေ့ဆုံသွားမှာဖြစ်တယ်လို့တမရရှုံးဝင်ကြီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးစော်ထေကအတည်ပြုပြောကြားပါတယ်။တက်တော့ကဝေဦးစီးထုံးနဲ့တွေ့မယ်လို့လည်းသိရရဲ့ချင်းအဲ့ဒါရောဘယ်နေ့ဖြစ်မလဲရှင်။တက်ချုံလဲလား။ဟုတ်ကဲ့ရှင်။တချို့ကလည်းလည်းတွေ့ပါ။မနေ့ကအနီစုနဲ့တွေ့ပြီးတော့ပဲထပ်တွေ့မှာပေါ့နော်။အဲ့တော့ဘောချင်းနေပါရောဆက်ဆက်ကတ်ဖို့မေးလိုက်ဗျာ။မိုင်းလာနဲ့ဝါအဖွဲ့တွေကို27ရာစုပင်လုံးအကျိုးပြင်ဆင်ရေးဆက်ကော်မတီနှစ်ကပြီးခဲ့တဲ့ဇွန်18ရက်မှာရှမ်းပြည်နယ်အရှေ့ပိုင်းမိုင်းလာမြို့ကိုတွားရောက်ကတရားစီတွေ့ဆုံပြီးအဖွဲ့ခေါင်းဆောင်တွေဟာနိုင်ငံတော်ခေါင်းဆောင်တွေနဲ့လာရောက်တွေ့ဆုံဖို့ဖိတ်ကြားခဲ့တာဖြစ်ပါတယ်။